31ကြိမ်မြောက်အာဆီယံထိပ်သီးဆွေးနွေးပွဲနဲ့ဆက်ဆက်အစည်းအဝေးပွဲတွေတက်ရောက်နေတဲ့နိုင်ငံ negara ခေါင်းဆောင်တွေအနေနဲ့လူ့အခွင့်အရေးကိစ္စတွေကိုအထူးအာဆူနေပြီးဘိုရန်ဟီလီအပါဝင် UN ကိုယ်စားလှယ်တွေကတိုက်တွန်းနေပါတိုင်းမြန်မာနိုင်ငံဆိုင်ရာလူ့အခွင့်အရေးအစီရင်ခံစာတင်သွင်းသူရန်ဟီလီအပါဝင် UN ကိုယ်စားလှယ်လေးဦးကနိုဝင်ဘာလ13ရက်ရက်စွဲနဲ့ကြညာချက်ထံဆောင်ထုတ်ပြန်ခဲ့ရာမှာအခုလိုထည့်သွင်းတိုက်တွန်းနေတာဖြစ်ပါတယ်။ အရေးကြီးတဲ့အချက်မှာကုလသမဂ္ဂကိုယ်စားလှယ်လေးဦးကအာဆီယံဒေသတွင်းမှာအမျိုးသမီးအခွင့်အရေးတွေတဘောပတ်ဝန်းကျင်နဲ့နေရာတိုင်းစည်းခံရမှုတွေ၊ငွေရေးကြေးရေးပိုင်းပတ်သက်ပြီးတရားစီရင်မှုတွေ၊ရှေ့နေတွေ၊ဂျာနယ်လစ်တွေ၊လွတ်တော်အမတ်တွေရဲ့အခွင့်အရေးချိုးဖောက်ခံရမှုတွေဟာတနည်းတဲ့တနည်းပုံမမြင်မားလာနေကြအောင်ထဲသွင်းထုတ်ပြန်နေတာဖြစ်ပါတယ်။ အာဆီယံနိုင်ငံတွေအနေနဲ့နိုင်ငံသားလူအခွင့်အရေးဆိုင်ရာစည်းမျဉ်းစည်းကမ်းတွေကိုချိုးဖောက်နေတဲ့နိုင်ငံမဟုတ်လူအခွင့်အရေးကိုအာဏာထားပြုနိုင်မယ့်ဥပဒေတွေရှိပါကလည်းပြင်ဆင်တာဒါမှမဟုတ်ပယ်ဖျက်တာတွေပြုလုပ်တဲ့ကြောင်းနဲ့ကုလသမဂ္ဂကိုယ်စားလှယ်တွေကထည့်သွင်းတိုက်တွန်းနေတယ်လို့သိရပါတယ်။လူအခွင့်အရေးဆိုင်ရာကိစ္စရပ်တွေနဲ့ပတ်သက်ပြီးနူဝီမော်လာကိုရီယားကလည်းလူအခွင့်အရေးဆောင်ကြည့်အဖွဲ့ (HWR) ကညဏ်ရချက်ထူဆောင်ထုတ်ပြန်ခဲ့ပြီးအဲဒီထုတ်ပြန်ချက်ထဲမှာနိုင်ငံတကာကောင်းဆောင်တွေအနေနဲ့အာဆီယံထိပ်သီးအစည်းအဝေးတွေတွင်လူအခွင့်အရေးချိုးဖောက်မှုရှိတဲ့အာဆီယံနိုင်ငံအချို့ကိုဖိအားပေးမှုတွေပြုလုပ်ဖို့တောင်းဆိုမှုတွေရှိခဲ့တာဖြစ်ပါတယ်။ thank you